ပြည်လူမျိုးတွေရဲ့ဘာသာမျိုးဒေသမျိုးတစ်မျိုးသားလုံးပိုင်ဆိုင်တဲ့ရည်ကျင်းမှုဖြစ်တဲ့အတွက်ကျွန်တော်ခရိယာတယောက်အနေနဲ့နမူနာပြပြီးတော့ကျွန်တော်လုပ်တာဖြစ်ပါတယ်ကျွန်တော်လည်းအသက်ကြီးပြီးတဲ့ကျွန်တော်ပြေသွားလို့ရှိရင်ဒါလေးကိုကျွန်တော်လုပ်ဥဆောင်ပြီးတော့လုပ်ပါတယ်ဆိုတာကျွန်တော်ကောင်းမွန်တဲ့စာနမူနာပြဖို့ကျွန်တော်လုပ်ပေးတာဖြစ်ပါတယ်ကျွန်တော်ဒါကြောင့်လို့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကိုယ့်အမျိုးသားတွေမှာလည်းဒီရည်ကျင်းမှုနဲ့ပတ်သက်လို့လွဲမှားတာတွေကိုပပိုင်းကိုလွဲမှားတာနားလည်ဖို့လွဲတာတွေရှိတဲ့အတွက်ကျွန်တော်ကတင်ပြသလိုပဲဘာသာကကျူလက်ချီပွဲတာဒီမျိုးသားလုံးပိုင်ဆိုင်တဲ့ရိုးရာငွေတွေဖြစ်တယ်ကျွန်တော်တို့ဒါကြောင့်လို့ဒီဟာကိုကျွန်တော်တို့ဘာသာမျိုးပဲနဲ့ဒေသမျိုးပဲနဲ့ဒီမျိုးသားလုံးပိုင်ဆိုင်တဲ့အဝင်မျိုးကိုကျွန်တော်တို့ထိုင်းသိမ်းဖို့စောင့်ရှောက်ဖို့ကာကွယ်ဖို့မြင့်တင်ဖို့ကျွန်တော်ဒီမျိုးသားလုံးမှာတောင်းရှိတဲ့တောင်းဒီမြန်မာရှိတဲ့ခန္ဓာမှာကျွန်တော်ပြောကြားနေတာဖြစ်ပါတယ်ဒီခန္ဓာမှာပရိယာဆရာတော်ကြီးတွေတွေ့ရောက်တဲ့အတွက်ကျွန်တော်တို့ပြောကြားရတယ်ကျွန်တော်အင်တာနက်အားရှိပါတယ်ကောင်းတဲ့ဒီစကားမင်္ဂလာစကားကိုကျွန်တော်ပြောကြားရတဲ့အတွက်ဒီမှာကျွန်တော်ဝန်တာတယ်သိတာတယ်ဒါကြောင့်မို့ဘာဖြစ်လို့လာပါကစူးဆိုတာလူငယ်တဲ့ဒီပေါင်း1900ဒီပေါင်း3000ကြီးကဒီတိုင်းမှာလူကြီးကတော့လည်းရှိသေးတာပဲလူကြီးကကျဲတဲ့ခါကျတော့တောစီတိုင်းကြီးကတောကြီးမြက်မဲနဲ့ကျွန်တော်ကလူသားတွေကယူတော်ကနေယူတော်သုံးမိနစ်ကရှင်းလာတယ်တရားရေးအကြောင်းဆုံးတော့ရှင်းလာတယ်သံဃာ့အကြောင်းရှင်းလာတယ်မဲကောင်အကြောင်းဆုံးတော့ရှင်းလာတယ်ဒါကလူမျိုးတွေစစ်ဖက်တွေကကျွန်တော်သိလာတဲ့ခါကျတော့ကျွန်တော်တို့ရှင်းပြီးတော့ဘိုးဘွားတွေကတောကြီးမြက်မဲနဲ့တော့လူတွေပွဲသွားလို့ရှိရင်ပြရတယ်ဒါဖြစ်ပြီးတော့မှတ်သားဖြစ်သွားတယ်မှတ်သားဖြစ်သွားတဲ့ခါကျတော့ရှိရသွားတဲ့လူမျိုးတွေကရှိရသွားတဲ့လူမျိုးတွေကပြောတော့ဖြစ်တဲ့အခါကျတော့ပြောတော့ဟုတ်တယ်မပြောတော့ဟုတ်တဲ့အခါကျတော့သူဖြတ်သွားသွားတဲ့အခါထိမှဖြစ်တယ်ဒါပေမဲ့နောက်လာတဲ့လူတွေကမပြောဆိုတာတရားလို့တတိထားပြီးမပြောဆိုတာတရားကိုထုတ်ရင်နောက်နိုင်ပိုင်းမှာတစ်လက်မတော့ပြတ်တာနောက်လာတဲ့လူကအဲ့ဒီတက်တဲ့အခါကျတော့မပြောပြရင်ဒီလောက်တော့တက်သွားလို့ရှင်းလူတွေကရှင်းလူကတော့တို့မျိုးတွေကတော့အဲ့လိုမပြောဘူးဆိုတော့နေခဲ့တယ်ဒါကြောင့်မို့တကွဲတွေကဖြစ်တဲ့အတွက်ဒီဟာကိုပြန်ပြီးတော့စုစည်းဖို့အကျဉ်းပြောဆောင်ပြေပါဒါဥပမာအနည်းဆုံးတစ်ခုဒါကြောင့်မို့လက်ချီဝဲကလူသားတို့ပြန်ပြီးစုစည်းပြီးတဲ့ဒီလူတွေထိမှတ်ဖို့ဒါကြောင့်မို့ကျွန်တော်ဒီကဒီကျင်းမှုကိုကျွန်တော်ဒီပေါင်း1000ကျော်တိကိုထိမ့်သိမ့်လာတဲ့ထိမ့်သိမ့်နိုင်တဲ့လူမျိုးတွေနဲ့ကျွန်တော်တို့ဘူရီလာမှာဖြစ်တယ်ဘူရီလာမှာဖြစ်တယ်ကျွန်တော်တို့တော့ဘုဒ္ဓအားရတဲ့ဒီလာမှာဖြစ်တယ်ဒါကြောင့်မို့ဒီလိုကျွန်တော်တို့ဒီနေ့တရားဝင်တိုင်းဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲကျွန်တော်ဒီလိုသားတွေအများစုနေထိုင်ကြကျွန်တော်မိဘဘဝတွေပြောတာတော့တရားဝင်တိုင်းဟာဒီလိုမျိုးတစ်ဝက်ကျော်ရှိတယ်ဒီလိုမျိုးတစ်ဝက်ကျော်ရှိတယ်ဒါပေမဲ့လို့တကောင်စီမှာပေါ်ပြတာတော့အကျိုးတူလို့ဒီလိုမျိုးတစ်ဝက်မရှိ2014ခုနှစ်ကဒရိုင်းသိစိတ်လက်ထက်ကတကောင်စီကတော့လူမှုကြီးကြရဲ့ဝဲကြီးကြကိုဒီဥခိယူကျွန်တော်ပြောတယ်မဆုသာဝရကမှာဦးကြီးကျွန်တော်တို့ပြည်လူမျိုးတွေကလူမျိုးပောက်ခါရရှိတယ်ကခင်ဗျားဒီဘုရားဘာသာပြည်တွေဆိုလို့ရှိရင်ပမာထဲမှာဖတ်လိုက်ဟောခရီးကျွန်တော်တခါမကြောက်ဘူးခင်ဗျားအဖြစ်မှာပဲကျွန်တော်တို့ပြည်လူမျိုးတွေရဲ့လူကြီးရဲ့သမိုင်းအကြည့်ကြအမှားကကျွန်တော်တို့ဒီနေ့ဒီပေါ်ထုတ်လို့မရဘူးဒီလိုပြောတယ်အဲ့ဒါကြောင့်ဒီနေ့ဒါကျွန်တော်ကပြောတာတိုင်းသားရှင်းလို့ညီညွတ်ရေးနဲ့လည်းဆိုင်ပါလားဒါကြောင့်ကျွန်တော်တို့ပြည်လူရဲ့အစစ်အမှန်ရဖို့ဘုရားကြီးကတော့2023ခုနှစ်အောက်တိုဘာလမှာစပြီးတော့လူရဲ့သဘောချင်းနဲ့ကျွန်တော်ရှင်းနေတော့ကောင်းဒါကြောင့်လို့ကျွန်တော်ပြောချင်တာကတော့ဒီနေ့ကျွန်တော်တို့ရောက်ပြီးတိုင်းလုံးပါ26မြို့နယ်ရှိတယ်ပြည်ရင်မရှိတဲ့မြို့နယ်တစ်ခုမှမရှိပြည်ရင်အနည်းနဲ့အများကြီးကျွန်တော်လေ့လာတော့ပြောချင်တဲ့ဒီကျွန်တော်ပြည်ပညာရှင်တွေ10မြို့နယ်ရောက်ပြီးတိုင်း10မြို့နယ်ကအများကြီးရှိတယ်
ဒါသူတို့ခိုင်နေလို့မှပြောတယ်ဒါကြောင့်လို့ကျွန်တော်တိုက်တွန်းနေတာတော့ကျွန်တော်တို့ဒီလာမယ့်2023ခုနှစ်အောက်တိုဘာလသကောင်စင်းကောက်တဲ့အချိန်မှာကျွန်တော်တို့ပြည်လူမျိုးတွေရဲ့လူရဲ့အစစ်အမှန်ကိုရဖို့ကျွန်တော်တို့ဒီအပြင်မှာရှိတဲ့ပြည်တိုင်းသားစာပေကြီးကျေးဇူးကော်မတီကတာဝန်ရှိတဲ့ပြည်လူသားတွေနိုင်ငံတော်အစိုးရနဲ့တိုင်းဒေသကြီးအစိုးရနဲ့ပူးပေါင်းဆောင်ရွက်ပါလို့တော့တိုက်တွန်းနေတယ်။ဒါကြောင့်ဒီလိုတော့ပြောရမယ်ဆိုရင်တော့ဒီနေ့ကျွန်တော်တို့ဒီတိုင်းလုံးမှာရှိတဲ့ကျွန်တော်တို့ဒီကိုမော်နာကိုပြည်လူသားတွေဒီလိုစစ်စုစီစီညီညီညွတ်ညွတ်နဲ့ဒီလိုကြားတယ်။ညာဒီဘုရားပီတိလည်းဖြစ်တယ်အားလည်းရှိတယ်။ဒါကြောင့်လို့ရှေ့လျှောက်ကျွန်တော်တို့တိုင်းပြည်မှာငြိမ်းချမ်းမှုအေးချမ်းမှုဆိုလို့ရှိရင်ကျွန်တော်တို့ပြည်လူမျိုးအနေနဲ့လူမျိုးတစ်မျိုးအနေနဲ့ဒီတိုင်းပြည်မှာနေထိုင်တဲ့လူမျိုးတစ်မျိုးအနေနဲ့တာဝန်ရှိတယ်။ငြိမ်းချမ်းရေးအတွက်တည်ငြိမ်ရေးအတွက်လုံခြုံရေးအတွက်ကျွန်တော်တို့သွေးသားတွေဟာတချို့အမျိုးသားရေးအစိုးရတော့ဒီနေ့အထိကျွန်တော်တို့ငြိမ်းချမ်းရေးကိုဒီနေ့နိုင်ငံတော်စီမံထွေးကောင်စီအစိုးရငြိမ်းချမ်းရေးနဲ့ပတ်သက်လို့ပုဂ္ဂိုလ်တွေမှာဖွင့်တာခင်ဗျားတို့လာကြပါကျွန်တော်တိုင်းသားတွေတော်တို့စကားပြောပုဂ္ဂိုလ်လည်းပြောတာခင်ဗျားတို့ဘာတွေဖြစ်ချင်လဲခင်ဗျားတို့ဘာတွေလုပ်နေလဲကျွန်တော်နိုင်ငံတော်ကတောင်းရှိရတယ်ကျွန်တော်တို့ဖြစ်ချင်တယ်သို့တော့တိုင်းပြည်ရဲ့ပဂတိလိုအပ်ချက်ရအဖြစ်နဲ့လို့လက်တွေ့ကြလို့ကျွန်တော်တို့သဘောရမှာပြင်းနေကြတယ်ဆွေးနွေးကြတယ်ဖိတ်ခေါ်ဒီနေ့ကိစ္စကိုနိုင်ငံတော်ရဲ့သဘောထားနဲ့ရှင်းတော့နားမလည်နဲ့အဲ့ဒါဘာဖြစ်လဲဆိုရင်တိုင်းပြည်ရဲ့ပဂတိအခြေအနေကျွန်တော်တို့တိုင်းပြည်ရဲ့လူမျိုးတွေပဂတိတည်ရှိနေတဲ့အခြေအနေနဲ့ဘဝတွေခံစားမှုတွေလက်ပတ်ပြီးတော့အမျိုးသားအစိုးရဘောရာတွေကိုကန်ဆွဲလို့ဒီနေ့ဒီကျွန်တော်တို့တိုင်းပြည်မှာစုပူမှုတွေပေါင်းကြမှုတွေမအေးချမှုတွေကျွန်တော်တို့ကြုံတွေ့နေရတယ်အဓိကတော့ကျွန်တော်တို့ပြည်သူတွေအပြစ်မဲ့တဲ့ပြည်သူတွေဒီနေ့ဒုက္ခတွေကျွန်တော်တို့ပြည်လူသားတွေပွဲချီပြီးတော့ဒုက္ခတွေဒီမှာတိုင်းမှာလက်နဲ့လည်းကျွန်တော်ကနေစမှာဒီပေါင်း50လောက်နေရတာအောင်းဒုက္ခတွေဘဝနဲ့ဒီနောက်တိုင်းမှာနေရတာလူမျိုးတွေနေတယ်အင်မတန်မှမျက်နှာတယ်အင်မတန်မှအောက်ကျတာဒါကြောင့်လို့ကျွန်တော်တိုက်တွန်းနေတာပြည်သူတွေရဲ့ဘဝနဲ့ခံစားချက်တွေမျက်မှောက်ပြုပြီးတော့ကျွန်တော်တိုင်းမှာနေရတဲ့ဒီဆောက်ဖို့အတွက်အကုန်လုံးဒီကိုမျက်နှာပြုပြီးတော့တိုင်းကိုမျက်နှာပြုပြီးတော့ကျွန်တော်နေရတဲ့ကိုဒီဆောက်နေအောင်ဘုရားဘာလို့တိုက်တွန်းနေလို့ဆိုပါတယ်